ကျန်းနေဆိုတော့ဒီအကုန်လုံးပေါ့နော်ဒီကာလမှာသူ့ကာရီတာနဲ့သူကတော့သူ့အတူနည်းနည်းအကြမ်းဖက်လေးပါတယ်အင်ပြန်လိုက်ပို့ပေးလို့ရလားမင်းကသူ့အထာပင်မင်းစားမှာပဲအဲ့ငါစောက်ပါပါလေးတဲ့ငါ့အလိုမျိုးမင်းစဉ်းစားကြည့်တယ်သူပြောရလဲမှန်နေရပဲမင်းဘူပါပါလို့မင်းနဲ့ဒါလေးနဲ့အားဘလို့ပတ်သက်တာငယ်တဲ့ငယ်ချင်းတွေပါကိုလှုပ်ချင်နေတဲ့နုမညာလေးဟိုအလိုမျိုးဆုံးထိလှုပ်သွားခြင်းနဲ
ကျွန်တော်ကတော့အဲ့လိုပဲကျွန်တော်ပြန်ယူထားတယ်ဘယ်သူကောင်းမွန်မှလည်းကျွန်တော်တတ်မနေဘူးကျွန်တော်ရတဲ့အလုပ်လေးပုံမှာပဲကျွန်တော်ကောင်းဆုံးဖြစ်အောင်ကျွန်တော်စူးစမ်းပြီးကျွန်တော်လုပ်တယ်ပေါ့ဒီတိုင်းပဲနေတာနေလဲပြောချင်တဲ့သူကပြောမှာပဲအပြစ်ပြောချင်တဲ့သူကတော့သူကသူရှာချင်ပြီးပြောမှာပဲသူကသူဒီတိုင်းမတ်တက်ရက်နေလဲအော်သူမတ်တက်ရက်နေတာဘယ်လိုကြီးလဲလို့ပေါ့ဒါတော့အပြစ်ရှာချင်တဲ့သူကတော့ကြံပန်းပြီးပြောမှာပဲပေါ့ဆိုတော့မမူတူရဲ့နောက်ဆုံးမျက်ရည်ဆိုတဲ့ချင်းမနန်စုနဲ့ရိုက်တော့ဟိုဒီမှာ MTV ဆိုတော့ချင်းကဟိုပါပေါ့ဟိုဒီနိုင်ငံလေးဘက်ကဒါခါလာချက်ပေါ့နော်ဟိုအတွေ့အကြုံကတော့ဒီအိမ်လေးလေးမှာပဲအာဒီမှာပဲအေးဆေးပါပဲဒီမှာပေါ့အာအဓိကတော့ကျွန်တော်ဒီဇာလန်တွဲရဲ့ commercial ရဲ့ပြီးတော့ဒီသချင်းရိုက်တာလေပေါ့ဒီလိုမျိုး MTV လေးရှင်ရိုက်တယ်ပေါ့အဲ့ဒါပဲအဓိကအားထားပြီးတော့ပို့ပြီးလုပ်ဖြစ်တယ်အော်ဒါဟူဒီကဟုတ်တယ်ဗျာကျွန်တော်တို့အဖွဲ့ပေါ့နော်ကျွန်တော်တို့ဒီ no rules အဖွဲ့ဆိုပြီးတော့ကျွန်တော်တို့ဒီစိတ်တူကိုယ်လူဖွဲ့တာလေအဖွဲ့ပေါ့နော်အကြာကြာကောင်ချမ်းလူရဲ့ကျွန်တော်တို့ရဲ့ပြီးတော့ဒီကျွန်တော်တို့ဒီတေးဥဆောင်တငယ်ချင်းတွေပဲပေါ့နော်ကျွန်တော်တို့ဖွဲ့တာလေအဖွဲ့ပေါ့ဖွဲ့တာဆိုတော့ဒီတဟူဒီဆိုတာကျွန်တော်တို့ဒီအဖွဲ့ရဲ့ဒါပွဲဥတွက်ဇာလန်လေးပေါ့နော်ပြီးတော့ဒီ no rules channel မှာရောပြီးတော့ဒီတခြားဟိုဇလန်တွေတွေပေါ့နော်ကျွန်တော်တို့အဖွဲ့တွေပေါင်းပြီးတော့အများကြီးလုပ်သွားဖို့တော့ရှိရထားတယ်ပေါ့နော်ပြီးတော့ရည်လဲရည်ပဲထားတယ်ပေါ့အာဒါကတော့စကားလေးထွက်ရင်မာပဲတစ်ချက်ကြည့်ပြီးပါလို့ပြောချင်တယ်ဘာလို့ဆိုတော့ဟိုပြောလိုက်လို့ချင်းပြောလိုက်ချင်းပေါ့ဒီပေါ်သွားမှာဆိုတော့ဇက်ကလည်းအဲ၄ဘိုင်းလောက်ပဲရှိတာဆိုတော့လေကျန်းတယ်ဆိုတော့တော့ဒီအကုန်လုံးပေါ့နော်ဒီကားထဲမှာသူ့ကိုက်တာနဲ့သူကတော့သူ့ကသူနည်းနည်းအကျမ်းပဲလေးပါတယ်ပေါ့အဲ့လိုဆိုတော့အားကြောင့်အဲ caption လေးနဲ့တင်လိုက်တော့ဟိုကျွန်တော်ပြီးတဲ့ character ကဟိုလိုကောင်းနေအဲ့လိုမျိုးပုံစံတွေများတယ်ပေါ့နော်ပုံစံများတယ်ဆိုပေမဲ့ဟိုတစ်ခုနဲ့တစ်ခုတော့ character ကဟိုစိတ်ရော character မတူဘူးပေါ့နော်မတူဘူးဆိုပေမဲ့ဟိုကြမ်းမယ်ဆိုဘယ်လိုပုံစံအဲ့လိုကြမ်းမလဲပေါ့နော်ကိုယ့်ကိုယ်တော့နည်းနည်းကွဲထွက်အောင်ပေါ့အဲ့လိုလည်းလုပ်ရတာပေါ့ဟိုအပြင်မှာကျတော့ဒီတိုင်းပဲကျွန်တော်ကနေတဲ့ပုံစံဆိုတော့ဒါပေမဲ့ဘယ် character မဆိုပါကျွန်တော်ကိုလာပြီးတဲ့ဟိုကျွန်တော်တိရစ္ဆာန်ခိုင်းတဲ့ဘေးကိုက်တာမဆိုဘူးကျွန်တော်အေးချမ်းမအောင်စိတ်နဲ့လှုပ်တာမဟုတ်ပဲနဲ့ဒီကိုက်တာစိတ်နဲ့ပဲကျွန်တော်လှုပ်တာပေါ့ဟုတ်အဓိကတော့ကံညာဝရိယပေါ့ကံညာဝရိယ၃ခုပေါင်းတဲ့အခါကျတော့ဟိုသူဟိုပေါ့ကံညာဝရိယ၃ခုလည်းပါမယ်ပြီးတော့အမြဲတမ်းစူးစမ်းနေရလဲပါရင်ပါမှာပေါ့ကျွန်တော်ဟိုအခုလိုမျိုးလူနည်းနည်းမသိသေးတဲ့အချိန်ရောဟိုလူနည်းနည်းမသိသေးတဲ့အချိန်မှာလည်းအဲ့လိုမျိုးကျိုးစားရပါတော့ဘာဖြစ်ဖြစ်ဘယ်နေရာပဲရကျွန်တော်ကျိုးစားပြီးလုပ်ခဲ့တဲ့ဟာလေးကြောင့်လည်းပါမယ်ပေါ့အဓိကတော့လူသိတယ်ဖြစ်စေမသိသေးသည်ဖြစ်စေကိုယ်အလုပ်ကိုအမြဲတမ်းကျိုးစားနေရမယ်ပေါ့အဲအဲ့ကြတော့ကျိုးစားနေတဲ့အခန်နဲ့ဒီကံညာဝရိယ၃ခုပေါင်းရတဲ့အခါကျတော့သူ့ဟာသူလေးဒါတဖြည်းဖြည်းလေးသူ့နေရာလေးနဲ့သူရောက်လာလို့ပဲထင်ပါတယ်ဟုတ်အမတ်တရားတွေကတော့အများကြီးပါပဲဘယ်လိုပြောမလဲကျွန်တော်လုပ်ခဲ့တဲ့တက်တန်9နှစ်ဒါကလာအတွင်းမှာအများကြီးပဲကြာရှုံးမှုတွေရှိတယ်ကျုံနေမှုတွေရှိတယ်အများကြီးကြာရှုံးမှုတွေရောဟိုအစဉ်ပြေမှန်ထင်ပြီးမပြေတာတွေရောပေါ့နော်အများကြီးပါပဲအဲဒါတွေကတော့ဒါဟိုဘယ်လိုခေါမလဲပြောလို့တော့မကုန်ပါဘူးဟိုပြန်လဲအဲ့လိုကြီးပြန်ပြီးပြန်ပြောရတော့ဒီလေဘယ်လိုခေါမလဲကျွန်တော်အဲ့လိုကြာမပြောတတ်ဘူးပေါ့နော်ဟုတ်အဓိကတော့အင်ရ supporting ကတော့ပေါ့ဒါတော့စိတ်တက်မကြောက်အောင်ပေါ့အများတန်းအားပေးနေရပေါ့နော်ဟိုကျွန်တော်တော့ကိုဘလို့ခေါမလဲပဲရပဲဖြစ်ဖြစ်ဒါစူးစမ်းမှရမယ်ဆိုပြီးတော့ပဲအများရန်ပြောတယ်ပြောတဲ့ခါကျကျွန်တော်အဲ့ဒီအများရန်ပဲဘလို့ခေါမလဲကိုရတဲ့အလုပ်ကိုပဲအများရန်ကျွန်တော်စူးစမ်းပြီးလုပ်တယ်ပေါ့ဟုတ် supporting ကတော့လို့အစားသိုက်ရာလုံရင်လိုရတယ်လို့တော့အိမ်ကနေပြီးတော့အိမ်ကအမေကတော့သူကသူတော့သူတတ်နိုင်တယ်လို့ပေါ့နော်အများပေးခဲ့ပါတယ်ကျွန်တော်ဟုတ်
ဟိုကျွန်တော်အေးချမ်းချမ်းကျွန်တော်ဖြတ်တန်းချင်တာအဲတကူပေါ့နော်ကိုယ်လုံလေးပေါ့ကိုလုံမယ်ကိုယ်လုံချင်နေတဲ့နုပညာလေးအေးဒီလိုမျိုးအဆုံးထိလှုပ်သွားချင်တယ်ပေါ့နာမည်ကြီးသည်ဖြစ်စေမကြီးသည်ဖြစ်စေပေါ့ကိုယ်လုံနေရလို့ရှင်အဲလိုမျိုးကျေနပ်တယ်ပေါ့ကျွန်တော်ကတော့အဲ့လိုပဲကျွန်တော်ခံယူထားတယ်အဲကိုယ်စူးစမ်းနေတယ်အဲကိုယ်အလုပ်ပေါ်မှာအဲကိုယ်အလုပ်ကိုကိုယ်တန်ဖိုးထားတယ်ဆိုရင်တော့သူ့အနေနဲ့သူတော့အချိန်တိုင်းတာတကူရောက်လာလို့ရှင်တော့သူ့နေရာလေးနဲ့သူဖြစ်လာမှာပဲလို့ပဲကျွန်တော်ယုံကြည်ထားတယ်အဲ့တော့ဘယ်ရမောက်လဲကျွန်တော်အတင်းလုံးမယူဘူးဟိုဘသူ့အပေါ်မှာလဲကျွန်တော်အဲ့လိုမျိုးဟိုဘယ်လိုခေါ်မလဲအဲဘသူ့ခေါင်းပေါ်မှာလဲကျွန်တော်တတ်မနေဘူးကျွန်တော်ရတဲ့အလုပ်လေးပေါ်မှာပဲကျွန်တော်ခေါင်းဆုံးဖြစ်အောင်ကျွန်တော်စူးစမ်းပြီးကျွန်တော်လုပ်တယ်ပေါ့ကိုယ်ကိုယ်တိုင်ထိန်းသိမ်းရတဲ့ပါဆိုတကူတကိုက်တော့လိုက်ထိန်းနေကြတော့မလိုပါဘူးဘာလို့လဲဆိုတော့ကိုယ်နေတက်ပုံစံတိုင်းမှာကျွန်တော်နေတာပဲလေနေတာဆိုတော့ဒီတိုင်းမှာကျွန်တော်ဒီတိုင်းမဲ့နေတာနေလဲပြောချင်တဲ့သူကပြောမှာပဲအပြစ်ပြောချင်တဲ့သူကတော့သူကသူရှာကြံပြီးပြောမှာပဲသူကသူဒီတိုင်းမတက်ရက်နေလဲအော်သူမတက်ရက်နေတာဘယ်လိုကြီးလဲလို့ပြောတော့ဒါတော့အပြစ်ရှာချင်တဲ့သူကတော့ကြံပန်ပြီးပြောမှာပဲပေါ့ပြီးတော့ဝေဖန်တိုက်ခိုက်တဲ့သူတွေတက်တက်လိုက်တိုက်ခိုက်တဲ့သူတွေရတယ်ဒါကျွန်တော်မှမဟုတ်ပါဘူးလူတိုင်းမှာရှိပါတယ်လူတိုင်းရှိလဲဆိုပေမဲ့လည်းအဲ့ဒါတွေကကောင်းလဲထဲကြမလို့လို့ပဲကျွန်တော်မြင်တယ်လေအဲ့တော့ကိုအဓိကကိုကိုအတိဆုံးပဲလေကိုကိုအတိဆုံးဖြစ်တဲ့အတွက်ကိုလို့အောင်မဲ့လို့ကိုကောင်းကောင်းနဲ့ထဲပြီးလို့ဟိုလှုပ်တယ်ပေါ့လှုပ်တယ်ပြီးတော့ကျန်တာတိတ်ကောင်းလဲမထဲဘူးကျွန်တော်အဲ့လိုပဲကျွန်တော်နေဟုတ်ကဲ့ပါဟိုနှစ်သမားစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပြည့်ဝကြပါစေအဲဆသရရလုပ်ငန်းတွေအားလုံးအကုန်လုံးအောင်မြင်ကြပါစေပြီးတော့အဆင်ပြေကြပါစေကျွန်တော်ဆုတောင်းပေးပါတယ်